မိုးရဆိတ်နေစိတ်ထားအောင်ပြောရမယ်ဆိုရင်အပြင်ပန်းကြည့်လို့ရှင်တော့မိုးကအနေတီးရဲ့နေအေးရဲ့ပြီးတော့စကားနဲ့တဲ့ဒါအပြင်ကလူကြီးကြည့်ရပါတော့မိုးအချစ်တဲ့မိုးရမိတ်ဆွေရမိုးရတငယ်ချင်းတွေကမိုးအမျိုးမျိုးဝေဖန်ကြတော့ရှိမှာပေါ့ကိုတကယ်ရင်းနှီးသွားပြီဆိုလို့ရှင်တော့ကအရန်ပုံပုံလေးလေးရင်းနှီးပေါက်တတ်တယ်ပြီးတော့အတီးပေါက်ကြီးနဲ့အစားနောက်အရန်တန်တယ်ဒီအရန်အကြီးတန်တယ်အ
ဒီကောင်းမှလည်းပဲဖြစ်ဖြစ်ကောင်းမှလည်းပဲပြောရမှာမသိဘောเนาะအဲ့ဒါကောင်းတာလားမကောင်းတာလားမသိဘူးလုံးဝဟိုအားနာပြီးတော့မှလုံးလေလုံးထားမရှိဘူးပေါ့အဲ့ဒါတစ်ခုရှိရယ်မိုးရဲ့ယင်းကြီးရဲ့သူတွေကမိုးကိုပြောကြတယ်ဟာနီကအရင်စီစားကြောင်းတယ်ဟာပြီးလို့ရှိရင်နီကအရင်စိတ်ကောက်တက်တယ်ပြီးနေစကားအရင်များတယ်လေအဲ့တုံးချက်ရှိရယ်လေနင်းမာတယ်ဆိုတော့ဟုတ်လားမဟုတ်လားဆိုတော့ကိုကိုကိုတ
ဒါမှမဟုတ်လို့ရှိရင်မိုးကအဲ့လိုပေါ့စီစားကြောင်တဲ့သူလားဆိုတာကျွန်တော်လေးလည်းစဉ်းစားပြီးမှန်းခဲ့ပြီးအောင်နော်ဒီနေ့ဗီဒီယိုလေးမှာတော့မိုးရဲ့အကြောင်းတော့ဒီလောက်ပါပဲနောက်ဗီဒီယိုတွေမှာမိုးရဲ့အကြောင်းလေးတွေကဘာတွေဘယ်လိုရှိနေအောင်လဲဆိုတာကိုဆက်လက်ကြည့်ရှုဆောင်ပြပေးအောင်နော်